င်္ဂလာပါရှင်ဒီနေ့ကတော့စပစ်ဒီစိငပိထောင်းလေးနဲ့စပစ်ဒီစိငပိကြော်လေးကြော်ပြပါမယ်စပစ်ဒီစိငပိထောင်းလေးအတွက်လိုအပ်တဲ့ပါဝင်ပစ္စည်းလေးတွေကတော့ကြက်သွန်ဖြူထောင်းရလွယ်ကူစီရင်အတွက်အပိုင်းပြက်လေးလီးထားတဲ့ငရုတ်ဒီစိအနံ့လေးမွေးစေရန်အတွက်မီးကင်တာပဲဖြစ်ဖြစ်မိုက်ခရိုဝေ့ထဲပေပါတာဝါလေးအုပ်ပြီးတော့မှ15စက္ကန့်ခန့်ထည့်တာပဲဖြစ်ဖြစ်လှုပ်ထားတယ်ငပိတကြားပဇွန်6စပစ်ဒီရဲ့အရေတက်နဲ့အချင်တက်ကိုထိန်းဖို့ပဇွန်6ကအဓိကနေရာကပါတာမို့ထောင်းတာပဲဖြစ်ဖြစ်ကြိတ်တာပဲဖြစ်ဖြစ်လှုပ်ပြီးတဲ့နောက်မွမွလေးဖြစ်နေအောင်ပဇွန်6အကောင်ကြီးကြီးလေးကိုသုံးပေးနိုင်ရင်ပိုပြီးကောင်းပါတယ်ရှင်စပစ်ဒီအနှုအစိမ့်ထောင်းတဲ့အခါမှာအရေအထွက်နည်းအောင်လို့ငယ်နှုပြီးတော့မှလက်တဲ့စပစ်ဒီကိုတတ်နိုင်သမျှယူပြီးသုံးပေးပါမယ်စပစ်ဒီလေးတွေကိုနှစ်ပိုင်းဖြတ်ပါမယ်အစိမ့်လေးတွေကတော့မဖန်အောင်ဖယ်ထုတ်ပေးထားပါမယ်ရှင်ငရုတ်ဒီလော်မုတ်လေးတို့ပဲဖြစ်ပါတယ်ရှင်ကြက်သွန်ဖြူနဲ့ငရုတ်ဒီစိမ့်လေးထည့်ပြီးတော့မှတော်လေးညက်သွားတဲ့အထိထောင်းပေးပါမယ်ရှင်သူတို့လေးတွေအတော်လေးညက်သွားပြီဆိုရင်တော့ငပိလေးထည့်ပေးပါမယ်ငပိလေးထည့်ချပြီးတဲ့နောက်နှံ့သွားအောင်ထောင်းပြီးပြီဆိုရင်တော့ကြားလေးထည့်ပါမယ်ပဇွန်6မုတ်တဝဲခန့်ထည့်ပါမယ်စပစ်ဒီလေးလည်းတဝဲခန့်ထည့်ပေးပါမယ်ပြီးရင်တော့စပစ်ဒီထဲကအရည်တွေထည့်ပြီးတော့မှအရန်ပြဲစီမသွားစေရန်အတွက်ပြည့်ပြည့်သက်တာပဲထောင်းပေးပါမယ်ရှင်ကျန်တဲ့ပဇွန်6မုံနဲ့စပစ်တီလေးတွေထည့်ပြီးတော့မှဆက်ပြီးထောင်းပေးပါမယ်ရှင်စပစ်ဒီကလေးတွေအတော်ကြည်ပြီးတော့မှနှံ့သွားအောင်ထောင်းပြီးပြီဆိုရင်တော့ရုပ်ဒီလော်မုတ်လေးထည့်ပေးပါမယ်ဇွန်လေးနဲ့ပဲဒါလေးကိုရောပေးပါမယ်ရှင်ရုပ်ဒီလော်မုတ်လေးထည့်ချပြီးတဲ့နောက်နှံ့သွားအောင်တိတိကျကျရောနှောပြီးပြီဆိုရင်တော့မယန်းဒီလေးရအောင်ငိုပြီးအရှုံးပေးရအောင်ကောင်းလာတယ်စပစ်ဒီစိငပိထောင်းလေးရတာရှိစွာတုံးဆောင်ဖို့အတွက်သင်ဖြစ်သွားပါပြီရှင်စပစ်ဒီစိငပိကြော်လေးအတွက်လိုအပ်တဲ့ပါဝင်ပစ္စည်းလေးတွေကတော့စီပပလီထားတဲ့ကြက်သွန်နီငပိငါးငံပြာရည်လက်ဆက်တဲ့စပစ်ဒီအနှုအစိမ့်စပစ်ဒီလေးတွေကိုနှစ်ပိုင်းဖြတ်ပါမယ်အစိမ့်လေးတွေကတော့မဖန်အောင်ဖယ်ထုတ်ပေးထားပါမယ်ရှင်မမွားလေးဖြစ်အောင်ထောင်းတာဒါမှမဟုတ်ကြိတ်ထားတဲ့ပဇွန်6တကြားထောင်းထားတဲ့ငရုတ်ဒီစိမ့်လေးတို့ပဲဖြစ်ပါတယ်ရှင်မိပူချိန်ချင်းချင်းလေးနဲ့အပူပေးထားတဲ့စီလေးပူလာပြီဆိုရင်တော့ကြက်သွန်လေးထည့်ပြီးကြော်ပေးပါမယ်
ကြက်သွန်လေးတွေအရောင်ပြောင်းလာပြီဆိုရင်ငပိလေးထည့်ချပေးပါမယ်အောင်နဲ့ပြားရေးထည့်ပါမယ်စက္ကန့်30ခန့်ကျော်ပြီဆိုရင်တော့စပစ်တီလေးထည့်ချပါမယ်စပစ်တီလေးတွေနန်းကြတော့အောင်လိုအပ်တယ်လို့3မိနစ်ခန့်ဖြစ်ချင်မှုကျော်ပြီဆိုရင်တော့တွင်6လေးထည့်ပါမယ်ကြားလေးထည့်ပါမယ်မြေရုပ်ကြီးလေးထည့်ပေးပါမယ်ရုပ်ဒီစိမ်းလေးထည့်ချပြီးတဲ့နောက်5မိနစ်ခန့်လိုအပ်တယ်လို့မှွေကြော်ပြီးပြီဆိုရင်တော့စပစ်ဒီစိမ်းငပိကြော်လေးကအရသာရှိစွာသုံးဆောင်ဖို့အတွက်တင်ဖြစ်သွားပါပြီရှင်။